င်္ဂလာပါရှင်ရန်ကုန်ခေတ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်ဗမာပြည်သူလူမျိုးရေးတပ်တော် BPLA အညာဒေသမှာအခြေချပြီးတော်လှန်ရေးအင်အားစုတွေနဲ့ပူးပေါင်းကစစ်ကောင်စီတပ်ကိုတိုက်ခိုက်ပါမယ်ဂျိုးပင်ကောက်မှာစစ်ကြောင်းကိုမိုင်းဆွဲတိုက်ခိုက်မှုစစ်သား20ဦးထက်မနည်းဟာတည်သွားကစစ်တပ်ကပြည်သူတွေကိုဖမ်းဆီးတပ်ဖြတ်မှုတွေဆက်လက်ကျူးလွန်နေတဲ့သတင်းပါဝင်နောက်ဆုံးတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်ရှင်အခုပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့တပ်ဖွဲ့ဝင်အင်အားများစွာနဲ့တီထောင်ဖွဲ့စည်းထားတဲ့ဗမာပြည်သူလူမျိုးရေးတပ်တော် BPLA ကအညာဒေသမှာအခြေချပြီးတော်လှန်ရေးအင်အားစုတွေနဲ့ပူးပေါင်းကစစ်ကောင်စီတပ်ကိုတိုက်ခိုက်တော်မယ်လို့ BPLA ကိုကိန်းမှုမောင်ဆောင်ခကရန်ကုန်ခေတ်တဲ့တဲ့နာကိုပြပြပါရယ်။ဒါလုံးမှာရန်သူအံအောင်ဆက်လိုက်မှာဆိုတဲ့အတွက်အကြက်တဝက်မပြောလို့သေးဘူးလို့လည်းမောင်ဆောင်ခကပြောပါရယ်။ BPLA ဟာမကြခင်အညာဒေသမှာစစ်စင်ရေးတွေကိုဖော်ဆောင်လာနိုင်တော့မှာဖြစ်ပြီးအညာလူထုကလည်း BPLA ကိုကြိုးစုံမယ်လို့ယုံကြည်မျှော်လင့်တယ်လို့မောင်ဆောင်ခကသူ့ရဲ့လူမှုကွန်ရက်မှာရေးသားထားပါတယ်။အော်တိုဘာလ29ရက်နေ့ဟာတစ်တုံညာနှစ်ခွန်စစ်စေးနှစ်ပလက်နှစ်ဖြစ်ပြီးညီနောင်မဟာမိတ်၃ဘွဲ့ရဲ့ဥဆောင်မှုအောက်မှာຫນွေဦးတော်လိုင်းတပ်ဖွဲ့တွေအများကြီးတိုးတက်ဖြစ်ထွန်းခဲ့တဲ့ကျေးဇူးကိုလည်းဘယ်တော့မှမေ့မှာမဟုတ်ဘူးလို့လည်း BPLA ကိုကဲမှုမောင်ဆောင်ခကပြောပါတယ် BPLA အနေနဲ့အညာဒေသကိုအခြေချတဲ့အခါမှာအမျိုးသားညီညွတ်ရေးဆိုရ NUG ကာကွယ်ရေးဝန်ကြီးဌာနအောက်မှာရှိတဲ့ PDF တပ်ရင်းတွေအခြားတော်လှန်အင်အားစုတွေနဲ့ပါပူးပေါင်းကကောင်းမွန်တဲ့ဆက်ဆံရေးကိုတည်ဆောက်ပြီးတော်လှန်ရေးအမြန်ဆုံးအောင်မြင်ဖို့အတွက်စ조사သွားမှာဖြစ်တယ်လို့လည်းမောင်ဆောင်ခကပြောပါတယ် BPLA အနေနဲ့ဗမာလူမျိုးစုကိုစားပြုဖို့နဲ့ဗမာလူထုရဲ့အတိမတ်ပြုမှုကိုရရှိဖို့အတွက်တဆင့်ချင်းအကောင့်ထဲပေါ်သွားမှာဖြစ်တယ်လို့လည်းဆိုထားပါတယ်ဒါအပြင် BPLA ဟာ NUG လောက်ခံတက်မဟုတ်ကြောင်းကိုလည်းထပ်မံအသိပေးထားပါတယ်ဒါပေမဲ့ညီညွတ်ရေးကိုရှေ့ရှုပြီးအညာဒေသခံတပ်ဖွဲ့တွေအားလုံးနဲ့အတူတကွပူးပေါင်းဆောင်ရွက်ဖို့အစဉ်တစိုက်ကြိုးပမ်းသွားမယ်လို့လည်းကတိပြုအပ်ကြောင်းမောင်ဆောင်ခကအသိပေးထားပါတယ် BPLA ဟာတစ်တုံညာနှစ်ခွန်စစ်စေးရေးတွင်မြောက်ပိုင်းညီနောင်မဟာမိတ်၃ဘွဲ့နဲ့အတူရှမ်းမြောက်ဒေသမှာရှေ့တန်းကနေပါဝင်တိုက်ခိုက်ခဲ့တဲ့တော်လှန်တပ်ဖွဲ့တစ်ခုလည်းဖြစ်ပါတယ်ရှင်ကရင်ပြည်နယ်သတင်းတပုတ်ကိုတက်ဆက်ပေးကြပါတယ်။ကရင်ပြည်နယ်ကော့ကရိတ်မြို့နယ်မြရီကော့ကရိတ်အာရှလမ်းမကြီးပေါ်မှာတိုက်ပွဲတွေဆက်လက်ပြင်းထန်နေပြီးအကြမ်းဖက်စစ်တပ်ဘက်ကထိခိုက်သေဆုံးမှုတွေရှိသလိုလက်နက်ခရမ်းတွေကိုလည်းတင်ဆက်ရရှိခဲ့လို့တောင်ပိုင်းတိုင်းစစ်ဒေသကသတင်းထုတ်ပြန်ထားပါတယ်။အော်တိုဘာလ29ရက်နေ့ကကော့ကရိတ်မြရီအာရှလမ်းမကြီးမှာတော်လန်တပ်ဖွဲ့တွေစုမိုးထားတဲ့အာရှလမ်းမကြီးရဲ့လမ်းပိုင်းကိုပြန်လည်ထိန်းချုပ်ဖို့အတွက်စစ်ကူတက်လာတဲ့အောင်စရာစစ်ကြောင်းနဲ့ KNL ဦးဆောင်တဲ့တော်လဲပူပေါင်းတပ်ဖွဲ့တွေကြားမှာတိုက်ပွဲပြင်းထန်ခဲ့တာလည်းဖြစ်ပါတယ်။အဲဒီတိုက်ပွဲတွင်အကြမ်းဖက်စစ်ကောင်စီတပ်သားတွေဘက်ကထိခိုက်သေဆုံးမှုရှိက MA1 အမျိုးအစားတနက်နဲ့ခရမ်းအချို့ကိုတင်ဆက်ရရှိခဲ့လို့လည်းထုတ်ပြန်ထားပါတယ်။အကြမ်းဖက်စစ်ကောင်စီရဲ့အောင်စရာစစ်ကြောင်းမှာသေဆုံးဒဏ်ရရှိမှုနဲ့လက်လက်ခရမ်းဆုံးရှုံးမှုများပြားတာကြောင့်လက်နက်ကြီးပစ်ကူလေကြောင်းပစ်ကူတွေဇက်တိုက်လှုပ်ဆောင်နေတာဖြစ်တယ်လို့လည်းသိရှိရပါတယ်။အဲဒီတိုက်ခိုက်မှုကိုပြည်သူ့ကာကွယ်ရေးတပ်မတော်တောင်ပိုင်းစစ်ဒေသကွယ်အမှတ်3ဗျူဟာ32ကော်ပရာစစ်ကြောင်းတဲ့ကော်ပရာစစ်ကြောင်းနဲ့ကျသက်နယ်စစ်ကြောင်းရောင်နီတောင်ပိုင်း drone အထူးတပ်ဖွဲ့ Golden Eagle drone တပ်ဖွဲ့နဲ့မဟာမိတ်ပူးပေါင်းတပ်ဖွဲ့တွေကတိုက်ခိုက်ခဲ့တာဖြစ်ပြီးပြည်သူ့ကာကွယ်တပ်ဖွဲ့ဝင်ရဲဘော်9ဦးဟာမစိုးရိမ်ရဒဏ်ရာရရှိခဲ့လို့လည်းသိရှိရပါတယ်ရှင်။ပဲခူးတိုင်းသတင်းတပုတ်ကိုကြည့်အောင်ပါပဲခူးတိုင်းဂျိုးပင်ကောင်မြို့နယ်မှာအကြမ်းဖက်စစ်တပ်စစ်ကြောင်းကိုမိုင်းဆွဲတိုက်ခိုက်ရမှာစစ်သား20ဦးထက်မနည်းဟာတည်သွားခဲ့တာဖြစ်ပြီးစစ်သားမသားအလောင်းတွေကိုဖော်ကာနစီနဲ့မြို့ပေါ်ကိုပြန်လည်သယ်ဆောင်သွားတယ်လို့တာရီခန်တရင်383နဲ့သတင်းနဲ့ပြန်ကြားရေးတာဝန်ခံရဲဘော်ဒူရကရန်ကုန်ခေတ်သစ်ကိုပြောပါတယ်အော်တိုဘာလ26ရက်နေ့မနက်6:00နာရီလောက်မှာဂျိုးပင်ကောင်မြို့နယ်ဥယျာဉ်ကြီးရွာကနေအင်အား30နဲ့ထွက်ခွာလာတဲ့အကြမ်းဖက်စစ်ကြောင်းကိုပြည်သူ့ကာကွယ်တပ်ဖွဲ့ဝင်တွေကအေးရွာလေးကျေးရွာထိပ်ကအရောက်မှာအသင့်စောင့်ကြိုမိုင်းဆွဲတိုက်ခိုက်ခဲ့ရမှာစစ်သား10ဦးဟာပွဲချင်းပြီးတည်သွားတာဖြစ်ပြီးအများအပြားလည်းထိခိုက်ဒဏ်ရာရှိခဲ့တာလည်းဖြစ်ပါတယ်။မိုင်းဆွဲတိုက်ခိုက်မှုဖြစ်ပွားပြီးတဲ့နောက်မှာတည်သွားခဲ့တဲ့စစ်ကောင်စီတပ်သားတွေကိုစစ်ကူလာတဲ့စစ်သားတွေကဖော်ကာနစီနဲ့ဂျိုးပင်ကောင်မြို့ပေါ်ကိုပြန်လဲသယ်ဆောင်သွားသလိုထိခိုက်ဒဏ်ရာရတဲ့စစ်ကောင်စီတပ်သားတွေမြို့ပေါ်မှာစစ်ကူတပ်မှုခံယူနေစဉ်တွင်10ဦးဟာထပ်မံတည်သွားခဲ့တယ်လို့လည်းရဲဘော်ဒူရကပြပါတယ်။အဲဒီလိုမိုင်းဆွဲတိုက်ခိုက်ခံရပြီးထိခိုက်သေဆုံးမှုများပြားခဲ့တာကြောင့်တိုက်ခိုက်မှုဖြစ်ပွားရာအနီးကကျေးရွာတွေကိုဝင်ရောက်စီးနင်းပြီးပြည်သူတွေကိုဖမ်းဆီးတပ်ဖြတ်မှုတွေကျူးလွန်နေသလိုမနေ့ကညနေပိုင်းကလည်းအေးရွာလေးရွာကိုဝင်ရောက်စီးနင်းပြီးမိရှို့နေရလို့သိရှိရပါတယ်ရှင်။
ဒီတစ်ခါမှာတော့စကိုင်းတိုင်းဘူးတလင်မှာစစ်တပ်ကပြည်သူတွေကိုခေါင်းဖြတ်ခန္ဓာကိုယ်အစိတ်ပိုင်းတွေကိုခုတ်ထစ်ပြီးခြံစည်းရိုးမှာချိတ်ဆွဲခဲ့တဲ့လူမဆန်တပ်ဖြတ်မှုကိုကုလသမဂ္ဂလုံခြုံရေးကောင်စီမှာတင်ပြလိုက်ပြီးထိရောက်တဲ့အရေးယူမှုမရှိရင်စစ်တပ်ကဆက်လက်ကျူးလွန်နေမယ်လို့ကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တန်မတ်ကြီးဦးကျော်မိုးထွန်းကတတိပေးလိုက်ပါတယ်။အော်တိုဘာလ25နေ့မှာကုလသမဂ္ဂလုံခြုံရေးကောင်စီရဲ့ Women Peace and Security Women Building Peace in Changing Environment ခေါင်းစဉ်နဲ့ပြုလုပ်တဲ့တကားဖွင့်အစည်းအဝေးတွင်ကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တန်မတ်ကြီးဦးကျော်မိုးထွန်းကအခုလိုပြောဆိုလိုက်တာလည်းဖြစ်ပါတယ်။အော်တိုဘာလ19ရက်နေ့ကစီပါရွာဖြစ်စဉ်အပါအဝင်ဗုဒ္ဓလင်မှာမြို့နယ်တစ်ဝိုက်မှာစစ်တပ်ကရဲရဲဆက်ဆက်တပ်ဖြတ်မှုတွေကိုကုလသမဂ္ဂလုံခြုံရေးကောင်စီမှာတင်ပြခဲ့တာဖြစ်ပြီးအဲ့ဒီဖြစ်စဉ်ကိုပြောကြားရတာတောင်ထိတ်လန့်ပွဲကောင်းတယ်လို့ဦးကျော်မိုးထွန်းကပြောပါတယ်စစ်အုပ်စုအနေနဲ့ပြစ်ဒဏ်ကင်းလွတ်ခွင့်ရနိုင်မယ်ဆိုရင်အဲ့လိုဖြစ်စဉ်မျိုးဆက်လက်ကျွလွန်နေအောင်မှာဖြစ်တဲ့အတွက်လက်ပိုက်ကြည့်မနေသင့်ဘူးလို့လည်းဦးကျော်မိုးထွန်းကသတိပေးပြောဆိုခဲ့ပါတယ်ရှင်ဆက်လက်ပြီးတော့စကိုင်းတိုင်းဗုဒ္ဓလင်မြို့နယ်တွင်အကြမ်းဖက်စစ်တပ်ကဒုတိယအကြိမ်စစ်ကြောင်းထိုးနေတာကြောင့်ကျေးရွာဆက်ရွာကျော်ကတောင်းနဲ့ချီတဲ့ပြည်သူတွေတင်းရှောင်နေကြရပြီးစားနပ်ရိက္ခာဆေးဝါးနဲ့အဝတ်ထည်တွေအရေးပေါ်လိုအပ်နေရလို့စီပါကျေးရွာပကပတာဝန်ခံကိုမိုးတောက်ကရန်ကုန်ခေတ်သစ်ကိုပြောပါတယ်။အော်တိုဘာလ29ရက်နေ့မနက်ပိုင်းကနေစတင်ကအနောက်မြောက်တိုင်းစစ်နာချုပ်ကနေထွက်ခွာလာတဲ့အကြမ်းဖက်စစ်တပ်စစ်ကြောင်းဟာဗုဒ္ဓလင်မြို့နယ်မြောက်ချမ်းကိုအင်အား150ကျော်နဲ့ထပ်မံစစ်ကြောင်းထိုးနေတာလည်းဖြစ်ပါတယ်။အဲဒီလိုစစ်ကြောင်းထိုးနေတဲ့အတွက်စီပါရွာငပတ်ရင်ရွာပတ်ရှုရွာဂျိုကုန်းရွာနက်ရွာရွာသားရွာမြင်းသားရွာရွာသားကန်ရွာပဲမြစ်တော်အနောက်ရွာပဲမြစ်တော်အရှိရွာတလိုင်းရွာနဲ့အုပ်ဖို့ရွာတို့ကနေတောင်းနဲ့ချီတဲ့ပြည်သူတို့ဟာဘေးလွတ်ရာကိုထွက်ပြေးတင်းရှောင်နေရတာဖြစ်ပြီးစားနပ်ရိက္ခာဆေးဝါးနဲ့အဝတ်ထည်တွေအရေးပေါ်လိုအပ်နေရလို့လည်းကိုမိုးတောက်ကပြပြပါတယ်။ဒါအပြင်အဲ့ဒီနေ့ညနေ9နာရီကျော်ခန့်ကလည်းလက်ပံရွာနက်ရွာနဲ့မြင်းသားရွာတို့ကိုအကြမ်းဖက်စစ်တပ်ကလေကြောင်းကနေ2ကြိမ်ဘုံကျဲတိုက်ခတ်ခဲ့လို့လည်းသိရှိရပါတယ်။အဲ့လိုဒုတိယအကြိမ်ဗုဒ္ဓလင်မြို့နယ်အတွင်းလှည့်လည်ကလူသက်အကြမ်းဖက်နေတဲ့စစ်တပ်စစ်ကြောင်းကို North Western People Defense Force NWPDF နောက်မြောက်ဒေသပြည်သူ့ကာကွယ်ရေးတပ်ရင်းမာပဲကအမှတ်6တပ်ရင်းရဲ့တပ်ရင်းရုံးစစ်ကြောင်းနဲ့ဘယ်သူကျစစ်ကြောင်းကတော်လန်ရဲဘော်တွေကမိုင်း14လုံးနဲ့ကြားဖြတ်မိုင်းဆွဲတိုက်ခတ်ခဲ့တယ်လို့ drone တွေနဲ့လည်းဘုံကျဲတိုက်ခတ်ခဲ့လို့လည်းသိရှိရပါတယ်ရှင်အခုနောက်ဆုံးတင်ဆက်ပေးခြင်းတဲ့တဲ့ပုတ်ကတော့ရှမ်းပြည်နယ်နောင်ချိုမြို့တပြေရက်ကွက်ကိုအကြမ်းဖက်စစ်တပ်ကဘုံ17လုံးကျဲချတိုက်ခိုက်ခဲ့တာကြောင့်ပြည်သူတို့ဟာတေဆုံးခဲ့ပြီးတအူးဟာထိခိုက်ဒဏ်ရာရှိခဲ့လို့ TNL ကသတင်းထုတ်ပြန်ထားပါတယ်။အော်တိုဘာလ29ရက်နေ့ည9:45မိနစ်မှာအကြမ်းဖက်စစ်တပ်က Jet Fighter နဲ့နောင်ချိုမြို့တပြေရက်ကွက်အတွင်းကိုပေါင်300ဘုံနှလုံးနဲ့ည8:15မိနစ်မှာဘုံ9လုံးစုစုပေါင်းဘုံ17လုံးကိုလာရောက်ကျဲချတိုက်ခိုက်ခဲ့တာလည်းဖြစ်ပါတယ်။ဘုံကျဲတိုက်ခိုက်မှုတွင်တပြေရက်ကွက်ကအသက်60နှစ်အရွယ်ဦးသိန်းထွန်းဟာတေဆုံးခဲ့ပြီးအသက်50ဝန်းကျင်မှာရှိတဲ့ဒေါ်ဘူးဟာထိခိုက်ဒဏ်ရာရှိခဲ့ကနေအိမ်3လုံးလည်းပျက်စီးခဲ့ရလို့သိရှိရပါတယ်။အလားတူအော်တိုဘာလ29ရက်နေ့ကလည်းနန်ခမ်းမြို့စခန်းသစ်အနီးကိုအကြမ်းဖက်စစ်တပ်က Jet Fighter နဲ့ဘုံ2လုံးမန်စာနတ်စင်ကုန်းနဲ့လက်ကွက်အနီးကိုဘုံ6လုံးစုစုပေါင်းဘုံ8လုံးကိုလာရောက်ကျဲချတိုက်ခိုက်ခဲ့ရမှာလူထိခိုက်မှုမရှိပေမဲ့လည်းဒေသပြည်သူတွေရဲ့စဘာကင်းတွေထိခိုက်ပျက်စီးခဲ့တယ်လို့အော်တိုဘာလ28ရက်နေ့မနေ့အစောပိုင်း2:30မိနစ်ခန့်ကလည်းအကြမ်းဖက်စစ်ကောင်စီတပ်က Jet Fighter နဲ့မုံစီမြို့နယ်နီးရေပူစန်းအနီးကိုဘုံ8လုံးထက်မနည်းလာရောက်ကျဲချတိုက်ခိုက်ခဲ့ရမှာနေအဆောက်အုံချို့ဟာထိခိုက်ပျက်စီးခဲ့တယ်လို့လည်း TNL ကသတင်းထုတ်ပြန်ထားပါတယ်ရှင်ဟုတ်ကဲ့ပါရှင်ဒါကတော့ရန်ကုန်ခေတ်သစ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးရပါကြည့်ရှုပေးရတဲ့ကျေးဇူးတင်ပါတယ်ရှင်ကျွန်မများပါ